Nega, beth yw'n hospital yn tain angen mae iawn i fi? Dwi'n neud gael health check-up yna i lyflw. Mae cef a? Dwi'n rhoi wytani seo ma o'n o'n dasan o di medical check-up yn lwp i dalu sef ari. Di wytani hospital o Bangkok ma, yn da gansa go la silw i ari. Dwi'n rhoi gael program ni sydd ari a gawn ni. Mis ddim yn tain angen ari, di gael sabres awareness li o dwi'n lwp me lwp me sef gafa jyn o'n ari di nema na'n gian dwi'n lwp o'n gan sabres ni bethau fi awareness go iawn sy'n ei bo. Consent fi bare, dwi'n rhoi comfortable i'r kite. Health check-up gael lwp chi'n wytani hospital go o'n lage ba. Bejo di ma specialize lwp da gael e di kino bong sylwi o'n อยู่ในปัตตะเตะที่กุฎามูรีส่วนเลยที่สยุติอตงปิ้วไปแล้วกุฎาไปดาမျိုးนี้ซื้ออยู่หน้ามานี่ชินเลยส่วนเลยซื้ออยู่เรซิเดนต์อีกบาชื่อซีซั่นนี้ไปถ่าหมดลูกที่มาลูนาดอกก็รอรอลาได้ครั้งเนี่ยเนาะก็ลงมาซอซาไปเกตตัวอย่างอาเซียนปีอย่างเนาะซีซั่นไปถ่าแล้วจองหมดลูกเจ้าก็ในปัตตะปีรอกุฎาจะจะส่วนเนาะเวทานี้ซื้ออยู่ก็สัตว์ไปไม่มีวันเนี่ย Dwi'n neud gael beth yw'n hospital yn tain angen mae iawn i fi. Dwi'n neud gael health check-up yna i lyflw. Mae cef a? Wytani seo ma o'n o'n dasan o di medical check-up ni lwp i dalu sef ari. Ac wedi o dasan o ddau lenghi ni di edo jawm rwy jyn o'r di dasan drab o'n o'n sisi tyn ei hamdw i o jyn o'r di check-up sy'n da gael sy'n awne daim yn biro ma dasan di yw ma bylw miw li sili sy'n ei bo'n o'r ali e bina kwa jato hwsi ma jato di mhwydwmi i dwa sulle di new skin nutrition le yi ji e kha jato jyn o'r dasan o'r di skin nutrition boost ali di a sa o'r ali di sy'n bi bylw pitin dalu sef ari. Dwi'n neud gael beth yw'n hospital go lawr y ting ale consent fi bare, dwi'n fawr comfortable i'r cyte. Si a wyn i'n dwi'n ting ma'n anodd fel ys gael bywyd yn consent fi bare. It's very comfortable, I really enjoy being here. Information ga di chale bywyd bydde di procedure ga bylw lai ma'n di a di lwm yw sam e di di yw'n procedure lwm ni e ting ma'n sy'n bywyd yn bod di ha ga di scan ga di lwm yw lwm e di the results go le a gwm sy'n bywyd. So it's everything from A to Z. So it feels very comfortable being the way you meet people here as a client. It's very comfortable as well. And I got a little bit of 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 general health checkup ga la lo me the female na beta the checkup le lo me being ga vitamin drip le ya me ba phi le le so aku ga yoga le tor tor phit ne de chain ne ma so annual checkup lo ta ga tor tor ye ji de pi yin jma le ko khana ko ga le sin pie la ba lo ra le a lo myo ga le sin sa ne lo so a ta cha le sit chin lo ga There's a reason why you go to the hospital. That means you need a health checkup for your pillow. So, result is out. So, you go to the hospital. So, then since then, you have to the result is out. So, then since then, so. Saya awak ni tu screen pama konsen dia di number kapal bafilo le bafilo di number di lumiat halal le biar tu show number elu ni ni mien number fien tu dihargun ni show asal tau ni ni betul dah hari so dihar di lumiat sah ni ni show ya me dihar ni ni tersah ya elu miao tu di cara konsen dia mana. Okay, healthy. Di bawah wajah cina masa tak dega to I need to be very very aware of what I eat. So aku sih dega show ne terjare iya alam yo hari show ne tapi me aku semua result kata ne si mian ne ala ka belok kita le so seafood ne ne mian mian salus. Saya tema kata sih depan ne ala ka ini orang mesti so aku le
ထက်ပြီးရင် glue ဆိုင်ပြီးရင်စားရပါအခုဒီလိုမျိုးပြန်ပွဲဝင်ဝင်တဲ့အချိန်မှာအခုပါ what you put into your body is so important because it shows on the outside ဒီဌာနလေးကကြတော့ဒီကလေးတွေ neuroscience ပေါ့เนาะ science နဲ့ rehabilitation အတွက်ကိုကျွန်တော်တို့အပြစ်ဖွင့်ထားတဲ့ဌာနဖြစ်ပါတယ်ဒီဌာနမှာကြတော့သူကဒီကလေးတွေပေါ့เนาะဒီ development delay ဖြစ်တဲ့သူတွေပြင် down syndrome တွေအဲ့ဒီဟာမျိုးတွေဆိုရင်ဒီမှာလာရောက်ကုသလို့ရပါတယ်သူကပုံမှန်ဒီအရိုးတွေခွဲပြီးဝင် rehab လုပ်တလို့မျိုးပဲပေါ့เนาะဒီကလေးရဲ့ mental development အတွက်ကိုဒီမှာဒီ develop ဖြစ်အောင်ပေါ့เนาะ rehab လုပ်တဲ့ဟာပါဒီ session ယူနေပြီဆိုရင်တော့မိဘတွေကဒီဘက်အခန်းထဲမှာရှိတဲ့နားနေဆောင်ပေါ့စောင့်ကြည့်ခန်းလို့ခေါ်တာပေါ့เนาะအဲ့ဒီခန်းမှာစောင့်ကြည့်လို့ရပါတယ်ကိုကလေးတွေဘယ်လိုလေ့ကျင့်ရေးလုပ်နေရလဲဘယ်လိုမျိုးသူတို့ဒီပျော်ပြီးကစားနေကြလဲပေါ့အဲ့ဒီဟာကိုဒီခန်းနေပဲစောင့်ကြည့်လို့ရပါတယ်ခန်းကြတော့ကျွန်တော်ရဲ့ဒီ New Zealand room လို့ခေါ်တာပေါ့เนาะဒါကလေးတွေကိုကုသပေးတဲ့အခန်းမှာ mental development အတွက်ပေါ့เนาะအားနဲ့ပတ်သက်ပြီးကျွန်တော် interactive room နေ adventure room နေဆိုပြီးခွဲထားရှိရဲ့ဒီလို interactive room မှာကျတော့ဒီ test screen ကနေကလေးကဒီအောက်မှနေမယ်ဆော့ကစားပြီးတော့ဒီထဲမှာတော့ game မျိုးစုံရှိရဲ့ပေါ့เนาะအခုဒါဆိုဒါတော့ရေကူးကန်တရားငါလေးလုပ်တဲ့ game မှာကလေးရဲ့လိုအပ်တဲ့ development ပုံစံမှုတွေပြီးတော့ကျွန်တော် game ယူပြီးတော့ဒီမှာဆော့ခံရတာပါဒီခန်းကကြတော့သူ့ရဲ့ကျွန်တော်ပြောရမယ့် adventure room လို့လည်းပြောလို့ရတယ် interactive room လို့ခေါ်တော့ဒီမှာကျတော့ကလေးတွေရဲ့ sense ပုံမှုတွေပြီးတော့ကျွန်တော်တို့ကအနောက်ကရေ bubble ထွက်နေတာဆိုရင်အဲ့ဒီမှာသူတို့ကလေးရဗတရားဘလို့တုံ့ပြန်လဲအဲ့ဒီဟာကိုကြည့်ရပြီးဒီမှာမှာဆိုရင်သူအယောင်လေးကို live ပြီးတော့ test လုပ်တာမျိုးကြီးရှိတယ်နောက်တစ်ခုကကျတော့ဒီကျမ်းပြင်ဆိုရင်ကျွန်တော်နင်းလိုက်ရင်အဲ့လိုမီးလေးလင်းလာအဲ့ဒီဟာကိုကလေးတွေဘလို့ respond လုပ်လဲအဲ့ဒီ adventure room မှာကျတော့ဒီကလေးတွေရဲ့ဒီ muscle development တွေအတွက်ကိုကျွန်တော်တို့ဆော့ရတာတွေအဲ့လိုဟိုက်နေရာမှာတွေ့တတ်တလို့မျိုးတွေပေါ့နော်အဲ့လိုဟာမျိုးလေးကျွန်တော်လုပ်ရတာရှိတယ်ဒါပေမဲ့အဲ့ဒီဟာအကုန်လုံးကကျတော့ကလေးရဲ့ safety ကိုအဓိကဦးစားပေးထားဖြစ်တဲ့ကြောင့်မလို့ထိခိုက်ဒဏ်ရာရရပါညာတော့ဆိုရင်ဆရာမရှိပါဘူးထိုင်းနိုင်ငံရောညီမပြည်လူနာအများစားဆေးဝါးလာကုသမှုကြရရှိကြရပေါ့နော်အထူးသဖြင့်ကကျတော့ဒီ medical check up လုပ်တာတွေကတော့အလားအများဆုံးပေါ့နော်အဲ့ဒါဆိုတော့အဲ့တော့ဖြစ်လူတွေကတော့ဒီထိုင်းကိုလာတဲ့အခါကျရင်စိတ်ုံတော်တော်များများဆိုရွေးချယ်တာတွေရှိရဲဒီ check up နဲ့ပတ်သက်တာဖြစ်ဖြစ်သူ specialized disease နဲ့ပတ်သက်ပြီးတော့ပေါ့နော်เนาะကုသချင်တာဆိုရင်ကျွန်တော်တို့စိတ်ုံမှာဆိုရင်ဒီမြန်မာလူနာတွေများလို့မြန်မာဆရာဝန်များနဲ့ interpreter တွေပေါ့နော်သူတို့လည်းအားကြီးရှိတယ်လို့ပြီးကျွန်တော်ဒီမှာ specialized လုပ်တာကလည်းဒီခင်းတော့ပုံဆိုပြီးတော့ပေါ့နော်အယူနဲ့ပတ်သက်တဲ့ဒီကုသမှုတွေဆိုရင်လည်းဒီဆက်ရုပ်တွေအသုံးပြုပြီးတော့ကုသပေးတာမျိုးတွေပြီးတော့ကန်ဆာနဲ့ပတ်သက်ပြီးကုသပေးတာမျိုးတွေအယူနဲ့ပတ်သက်တာဖြစ်ဖြစ်ကန်ဆာနဲ့ပတ်သက်တာဖြစ်ဖြစ်ကုသချင်နေပါဆိုရင်ကျွန်တော်စိတ်ရင်ကိုဆက်သွယ်လို့ရပါတယ် Hand of Hope လို့ခေါ်တာပေါ့နော်ဒီလက်မတန်ဆွမ်းတဲ့လူတွေမှာဆိုကျွန်တော်တို့ robot ကိုလက်မတက်ပြီးတော့ဒီ legend ခံလုပ်ပြီးရဲ့ဆက်လေးတစ်ခုဖြစ်ပါတယ်ဒီမှာရှိသမျှဆက်တော်များများတော့ကျွန်တော်တို့ဒီ gain တွေကိုပဲเนาะ base လုပ်ပြီးထားရတဲ့ကြောင့်မို့လူနာရဲ့အတွက်ကကြတော့ဒီ saw ရဲ့အခါမျိုး legend ခံလုပ်တဲ့အခါမျိုးမှာဆိုအခက်ကြီးဖြစ်တာမျိုးတော့မရှိပါဘူးဗျာဒီဆက်ကကြတော့ကျွန်တော်တို့ local mat လို့ခေါ်တဲ့ robotic machine ပေါ့เนาะဒီဟာကြောင့်အများဆုံးဖြစ် stroke ဖြစ်တဲ့ patient တွေမှာဆိုရင်ဒီဆက်ကိုအသုံးပြုပြီးတော့လူနာကဒီမှာဒီဆက်ရုပ်ခြေထောက်မှာတက်ဆင်ပြီးတော့သူစပြီးတော့သူရဲ့ muscle power တက်လာအောင်လုပ်တဲ့ set system လို့ဖြစ်ပါတယ်ဒီဟာကျွန်တော်ခုနကပြောတဲ့ Kyo Go ဆိုတဲ့ set ပေါ့เนาะသူကကြောအဓိကကသူက robot တွေခြားပစ္စည်းသုံးပြီးတဲ့အချိန်မှာခန္ဓာကိုယ်ကဒီကောင်းကောင်းလမ်းလျှောက်နိုင်ပြီဖြစ်တဲ့ဆိုရင်ကျွန်တော်တို့ကဒီခြေထောက်အရန်လှမ်းတာမျိုးတွေပေါ့เนาะဒီ range of movement နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီမှာ set တွေတက်ဆင်ထားပြီးတော့သူကလမ်းတစ်ချာလျှောက်ရတာပေါ့เนาะလျှောက်တဲ့အခါကျရင်သူက control ကောင်းလုပ်ပြီးရဲ့ set မျိုးဖြစ်ပါတယ်လူနာကဒီမှာပြေးလမ်းပေါ်မှာလျှောက်နေရင်းနဲ့ဒီကျွန်တော်အပြင်မှာ screen မှာလည်းသူက gain နေနဲ့ပြထားတာပေါ့เนาะအဲ့ကနေမှဒီဈာမှာဒီအောက်ကပြေးလမ်းပေါ်မှာနေမယ်ပစ္စည်းလေးတွေပေါ်လာမျိုးအရေးအဲ့ဒါကိုလူနာကဒီ body balance ကိုထိန်းတဲ့အနေနဲ့ကြော်ခွာသွားတာရှိမယ်ဒီဟာတွေရှောင်သွားတာရှိမယ်အဲ့ဒီဟာလုပ်ပြီးတော့ကျွန်တော်ရဲ့ဒီခန္ဓာကိုယ်ပြန်ပြီးတော့ recovery ပေါ့နော်ဒီ rehab ခါကိုလေ့ကျင့်ပြတာဖြစ်ပါတယ်မစ်စင်ဘာထိုင်းနိုင်ငံရဲ့ဒီ project ကလည်းcancer breast ပေါ့เนาะ cancer breast ကကြောက်အခုနောက်ပိုင်းမှာမြန်မာနိုင်ငံမှာဒီမကောက် online ကမှာဆိုလေသူကဒီ cause of death မှာပါတဲ့ cancer တစ်ခုဖြစ်လာတယ်ပေါ့။မှာများသောဖြင့်လူတွေက check up လုပ်လိုက်ကြတယ် check up လုပ်ပြီးသွားတဲ့အခါကျရင်သူတို့ကအမျိုးသီးတော်များများက breast မှာဒီအလုံးကျိတ်တွေတွေ့တာတွေကရှိလာကြတယ်ပေါ့။ဒါပေမဲ့တစ်ခုကောင်းလာအခုနောက်ပိုင်းမှာလူတွေက annual check up တွေလုပ်လာကြတဲ့အခါကျတော့ breast cancer ဆိုတာလေအစောစီးရှာဖွေတွေ့ရှိမယ်ဆိုရင်ကုလို့ရတယ်ဆိုတာကိုဒီ awareness လေးကိုကျွန်တော်ဒီ public ကိုပေးချင်တာပေါ့ပေးချင်တဲ့ခါကျတော့အခုကအချိန်ကလည်းကြုံသွားတယ်ကြုံသွားရဆိုတော့ Ministry of Thailand ကလည်းဒီ cancer breast awareness လေးကိုသူလည်းလုပ်မယ်လုပ်မယ်ဆိုတဲ့ခါမှာကျွန်တော်ကလည်းဒီမြန်မာနိုင်ငံအတွက်လည်းပေါ့နော် cancer breast နဲ့ပတ်သက်ပြီး awareness ကိုရစေချင်တယ်ပေါ့အဲ့တော့သက်ဆိုင်အောင်လည်းဖိတ်ပြီးတော့အဲ့မှာကျွန်တော်တို့ဒီ special guest နေပေါ့နော်ဖိတ်ပြီးတော့ဒီပွဲလေးကိုတက်ဖို့စီစဉ်ဖြစ်သွားတာပါနေခါ Okay နေခါ Promise ခါ
รับตาหนึ่งครั้ง Happy Birthday to you ขอบคุณมากเลยค่ะขอบคุณมากเลยโอเคfor her god make me know the me yinda cancer go highlight logo ka tu a event lout tha de so tu a ku di project ka lout tha da ku nen ne cha bin ku a chima ka le thai nangan ma le yauk ne de ara ba miss universe thailand go le a pe de tu tu project ka le top top kaun ne chima ka le ku myanmar nangan ma le အများဆုံး cancer ဖြစ်တဲ့ကလည်းမြို့သမီးရင်သား cancer ဖြစ်လို့ဆိုရတာအဲ့ဒါပေါ်လဲကျွန်မကအားပေးခြင်းလို့ပါခုဒီ Vetani Hospital Bangkok မှာရင်သား cancer ကိုလာစစ်ပေးလို့စစ်လို့ရတယ်သူတို့က program နဲ့စက်တရားလည်းအကောင်းအကောင်းတယ်ဆိုဒီမှာကအဲ့လိုရင်သား cancer မဖြစ်ခင်ကကြိုးပြီးရင်စစ်လို့ရတယ်ဖြစ်တယ်လေ treatment လည်းလုပ်ပေးလို့ရတယ် Miss Universe ကိုသွားဖို့ဆိုတာနိုင်ငံ130မျိုးသမီးကိုတွေ့မှာအဲ့ဒါပေါ့ကျွန်မအခုဒီနေ့ကပဲပထမဆုံးခါ Miss Universe Thailand တွေ့တာကတော်တော်ပြောဖို့ကောင်းတယ်သူကလည်းသဘောကောင်းပါတယ် Health check up ကလုပ်ချင်ပဲ Thailand Hospital ကိုလာခဲ့ပါတော်တော်စင်ပြေတယ်ကျွန်မကလည်း I'm very satisfied as a client and also as a visitor ဒီကိုလာတဲ့ from the start I came in it's been an amazing visit and right now I'm good with vitamin drip လည်းရပါဆုံး I'm excited for thatIt's been a pleasant visit so I would really recommend to come to Vetani Hospital. ဒီမှာလူနာတွေအတွက်ရောပေါ့နော်ဒီလာတဲ့ချိန်ကုသမှုကြရှည်လို့ဒီဗီဇာကိစ္စတွေပါဖြစ်တဲ့ဆိုရင်လည်းကျွန်တော်တို့ဒီ visa extension service တွေအကယ်၍ဆေးရုံနားမှာနေခြင်းနဲ့ဆိုရင်လည်းဆေးရုံရဲ့ resident တွေပါရှိရဲ့ season တွေထားရှိတာမို့လို့ဒီမြန်မာလူနာတက်ကတော့လာတဲ့အခါကျတော့ဘလုံးက social certificate တို့အရင်အစီအစဉ်ပြအောင်တော့ season ပေးထားရတဲ့ကြောင့်မို့လို့အဲဂျောကလည်းပတ်သက်ပြီးတော့ကုသပြကြရှည်ဆိုရင်တော့ဝေးရတဲ့ဆေးရုံကိုဆက်သွယ်ဖို့ပြောပါရစေခင်ဗျာ